คลีรุยคู่เปียวปะแม่ปုံเมลีก็တော့ปะจีตยุพอမျိုးမန်ရဲ့အထဲတယ်လို့အမိရတယ်ပုံမြင်လေးပဲဖြစ်ပါတယ်ကွယ်တခါတော့ငါထဲတယ်တယောက်ဟာတရိတ်ဆန်တွေနေတဲ့ရွာကိုရောက်လာတယ်သူ့မှာရောက်မှုထဲတွေအများကြီးပါလာလို့အထဲတော့ကြီးကိုထမ်းလာတော့လေးနေတာပေါ့ကွယ်ရုံကလေးနဲ့ကြွက်ကလေးတငယ်ချင်းနှစ်ယောက်ဟာကြောင်းသွားကြရင်လမ်းမှာထဲတဲ့ကြီးကိုတွေ့ကြတယ်ကွယ်ရုံကလေးကလှမ်းမေးတယ်ဦးလေးမှာအင်းကြီးအဖြူနဲ့ကြောင်းစိစကတ်ပါလားလို့မေးတယ်ကွယ်အထဲတဲ့ကလည်းရှိပါတယ်ဒီမှာပါဆိုပြီးပေးလိုက်တယ်ကွယ်ကြွက်ကလေးကလည်းမေးတယ်ဘလောက်အင်းကြီးနဲ့လုံကြီးအဝါရောင်ရောပါလားလို့မေးတယ်ကွယ်ထဲတဲ့ကရှိပါတယ်ဒီမှာပါဆိုပြီးပေးလိုက်တယ်ကွယ်သူတို့ကအထဲဘိုးပတ်စံတွေပေးလိုက်တော့ထဲတဲ့ကလည်းကျေးဇူးတင်ပါတယ်ဆိုပြီးထွက်သွားတယ်ကွယ်ဆင်းနဲ့မြောက်ဟာလည်းဘောလုံးကန်ရင်ထဲတဲ့ကိုတွေးလိုက်ကြတယ်ကွယ်သူတို့နှစ်ကောင်ကလည်းဘောလုံးကန်ရင်ဝတ်ဖို့အဝတ်စားလိုချင်နေကြတယ်ကွယ်အဲ့ဒါနဲ့မြောက်ကဦးလေးမှာတီရှပ်နဲ့ဘောင်းမူလိုတွေပါလားလို့ထပ်မေးလိုက်တယ်ဆင်းကလည်းကျွန်တော်ကဝတယ်တီရှပ်ပွပွကြီးနဲ့ဘောင်းမီတို့ကြီးကြီးပါရလားလို့ထမေးလိုက်တယ်အထေသေးကရှိပါတယ်ဒီမှာပါလို့ဆိုပြီးရှာပေးလိုက်တယ်အထေဝပတ်စံတွေပေးလိုက်တော့အထေသေးကကျေးဇူးတင်ပါတယ်ဆိုပြီးဆက်ထွက်သွားတယ်ကွယ်ဝော့ဝော့နဲ့မွေတို့လည်းတောင်ပေါ်ကိုတက်ဖို့အနှွေးတွေတွေလူချင်နေကြတယ်ကွယ်အထေသေးနဲ့လမ်းမှာတွေ့တော့ဝော့ဝော့ကဦးလေးမှာကုတ်အင်းကြီးဘောင်းမီရှည်နဲ့အုတ်ထုပ်တွေပါလားလို့မေးလိုက်တယ်ထဲတဲ့ကလည်းရှိပါတယ်ဒီမှာပါဘာအယောင်လိုချင်လဲလို့မေးတယ်ဝတ်ဝန်ကအညိုရောင်ကုတ်အင်းကြီးနဲ့အနဲ့ရောင်ဘောင်းမီရှည်လိုချင်တယ်လို့ပြောလိုက်တယ်ထဲတဲ့ကရှာပေးလိုက်တော့ပတ်စံပေးလိုက်တယ်ကွယ်မွေကလည်းကျွန်တော်ကအရက်ရှိပြီးပိန်တော့ရှည်ရှည်သေးသေးအင်းကြီးမပါဘူးလားလို့မေးတယ်ကွယ်ထဲတဲ့ကရှိပါတယ်ဒီမှာပါဆိုပြီးရှည်ပြီးသေးတဲ့အနှွေးတွေကိုပေးလိုက်တယ်မွေကပတ်စံပေးလိုက်တယ်ထဲတဲ့ကလည်းကျေးဇူးတင်ပါတယ်လို့ပြောပြီးထွက်သွားတယ်ကွယ်ဒီလိုနဲ့ထဲတဲ့လည်းအဲ့ဒီရွာကထွက်လာတော့ထဲတွေအများကြီးရောင်းလိုက်ရတော့အထုပ်ကြီးလည်းပေါ့သွားပြီးတိတ်ပျော်သွားတော့တယ်ကွယ်